နိုင်ငံတကာ Evangelical Christianity ပါဝင်တဲ့ဒီအဖွဲ့ဟာအစ္စရေးနိုင်ငံ Tel Aviv မြို့ကိုလာရောက်ပြီးအချက်ပြုတ်သင်တန်းကျောင်းမှာ Citra and Salt အချက်ပြုတ်သင်ယူနေတာပါ။သူတို့ချက်တဲ့ဟင်းလျာတွေကိုလေဘနွန်နယ်စပ်မှာအခြေစိုက်တဲ့အစ္စရေးစစ်သားတွေစီပို့ပေးမှာပါ။သူတို့ခရီးစဉ်ကိုအစ္စရေးထောက်ခံတဲ့အဖွဲ့တစ်ခုဖြစ်တဲ့ International Christian Embassy Jerusalem အဖွဲ့ကစီစဉ်တာဖြစ်ပြီးတော့ဟားမတ်တွေတိုက်ခိုက်ခဲ့တဲ့နေရာကိုသွားကြည့်တာစွန့်ခွာခဲ့ရတဲ့ဥယျာဉ်ခြံတွေမှာအသီးခူးဓာတွေအပြင်ဂါဇာနဲ့လေဘနွန်နယ်စပ်ကစွန့်ခွာလာရတဲ့အစ္စရေးရွှေပြောင်းတွေကိုအကူအညီပေးတာတွေပါဝင်ပါတယ်။ဓာတွေကိုတပ်သေးအနေနဲ့လာကြည့်တာဖြစ်သလိုဂါဇာမှာဖမ်းခံနေရတဲ့အစ္စရေးတစားကန်တွေအတွက်စုတောင်းပေးဖို့လည်းပါဝင်ပါတယ်။ဒီမှာပါဝင်တဲ့သူတွေဟာဒီအချိန်မှာဖျားသခင်ရဲ့အလိုတော်အတိုင်းအစ္စရေးကိုထောက်ခံနေတာဖြစ်တယ်လို့ယုံကြည်ကြပါတယ်။ဒိမတ်နိုင်ငံက Evangelical စေတနာဝန်ထမ်းတဦးဖြစ်တဲ့Nativia Simulsan ကI realize you know this is what ဒါဟာဖျားသခင်ကလှုပ်စီချင်တာဖြစ်တယ်လို့ကျွန်မသဘောပေါက်လာပါတယ်။ဝန်ထဲကြည်ကွေးနေတဲ့နိုင်ငံတစ်ခုမှာမျှော်လင့်ချက်ပေးဖို့နဲ့ဂျူးလူမျိုးတွေနဲ့အတူစစ်ပွဲအတွင်းမှာယက်တီချောင်းပြသဖို့အတွက်ကျွန်မဒီမှာနေမှာပါ။တခြားစေတနာဝန်ထမ်းတွေကလည်းသူတို့ရဲ့ဘာသာရေးယုံကြည်မှုကြောင့်စစ်ပွဲအတွင်းမှာတော့အခုလိုသွေးစည်းညီညွတ်ချောင်းကိုပြသတဲ့ခရီးစဉ်မှာလိုက်ပါလာတာဖြစ်တယ်လို့လည်းပြောပါတယ်။စစ်ပွဲအတွင်းအစ္စရေးကိုလာခဲ့တဲ့အတွက်သူမိသားစုကစိုးရိမ်ကြောင်းကိုလံဘီယာနိုင်ငံကကလော်ဒီယိုပီချာတိုကပြောပါတယ် I'm a mom and dad were like what you crazy ကျွန်တော်အဖေနဲ့အမေကမင်းယူနေလားဆိုပြီးတော့ပြောပါတယ်ဒါပေမဲ့လည်းကျွန်တော်ကကိုလံဘီယာကလေကျွန်တော်ဆိုလိုတာကိုသိတယ်မလားအန်ဒီယေရီအမြဲတမ်းရှိနေတဲ့နိုင်ငံမှာနေတယ်ဆိုတာယူနေပါပြီအစ္စရေးနိုင်ငံကို Evangelical Christian အများစုအထူးသဖြင့် American ကလူတွေထောက်ခံနေတာနှစ်နဲ့ချီနေပါပြီဒီစစ်ပွဲကြောင့်ထောက်ခံမှုပိုပြင်းထန်လာတယ်လို့ Christian Embassy အဖွဲ့ပြောခွင့်ရDavid Person ကအခုလိုပြောပါတယ် Today there are Christians around the world who love the Jewish people the Jews ဒီကနေ့မှာတော့ဂျူးနိုင်ငံနဲ့ဂျူးလူမျိုးတွေကိုချစ်ပြီး Jews side တဲ့ Christian တွေကဘာတဝမ်းမှာရှိနေပါတယ်နာဇီတွေကဂျူးတွေကိုလူမျိုးတုံးတတ်ဖြတ်မှုအပြီးဒီလိုနေ့ရက်တွေဟာအဆိုးဆုံးပဲဆိုတာကျွန်တော်တို့သိပါတယ်ကျွန်တော်တို့ကဂျူးတွေနဲ့အတူယက်တည်ရမယ်ယက်တည်ပြီးတော့သူတို့ကိုတတ်နိုင်တယ်လို့ကူညီရပါမယ် Christian နဲ့ Jew အဖွဲ့တွေရဲ့သွေးစည်းညီညွတ်မှုကိုပြသတဲ့ဒီခရီးတွေကို Israel တာဝန်ရှိသူတွေကကျိုးစိုးကျေးဇူးတင်ပါတယ်အထူးသဖြင့်အော်တိုဘာလ9ရက်တိုက်ခိုက်မှုအပြီးအစ္စရေးကိုလာလဲတဲ့ခရီးသွားတွေဟာအရင်ကထက်စာရင်10ရာခိုင်နှုန်းလောက်ပဲကျန်တာပါဒီခရီးစဉ်တွေကအားဖြစ်စေပါတယ်လို့အစ္စရေးကဘာလဲခရီးသွားဝန်ကြီးဌာနကပလက်လဗီကအခုလိုပြောပါတယ် to see people from abroad arriving here volunteering နိုင်ငံခြားကလူတွေဒီကိုလာပြီးစေတနာဝန်ထမ်းလာလို့တာတိုက်ခိုက်ခံရတဲ့နေရာတွေကိုလည်ပတ်တာနေရာစွန့်ပြီးပြေးလာကြတဲ့သူတွေကိုတွားကြည့်တာတွေဟာစိတ်သက်ခွန်အားအများကြီးဖြစ်စေပါတယ်အထူးသဖြင့်ဂျူးမုန်တီးရေးလှိုင်းတွေကြုံနေရတဲ့အချိန်မှာပါဂါဇာကမ်းမြောင်မှာအစ္စရေးကဟားမတ်အဖွဲ့ကိုစစ်ရေးအရတိုက်ခိုက်နေတဲ့အပေါ်နိုင်ငံတကာဝေဖန်မှုတွေတိုးလာနေတဲ့အချိန်ပါလက်စတိုင်းတွေအတွက်လူသားချင်းစာနာမှုအကျတ်တဲပိုဆိုးလာတဲ့အချိန်အခုလိုထောက်ခံမှုတွေကလည်းတိုးလာနေတာပါစိတ်သက်ခွန်အားတိုးလာတဲ့အပြင်အခုလိုခရီးရန်ခီးသွားအဖွဲ့တွေရဲ့သုံးဆွဲလဲပတ်မှုတွေကြောင့်စစ်အတွင်းအစ္စရေးရဲ့စီးပွားရေးကိုလည်းငွေကြေးတိုးလာစေတာပါခင်ဗျာ